စကန်နိုင်ဆိုရဖွဲ့ကနေဟုံးမလင်းဖောင်းပြင်ဗမောက်ကောလင်းဝန်းသူစတဲ့မြို့နယ်တွေမှာတရားမဝင်ရွှေတူးဖော်မှုတွေကိုဟန်တားနိုင်ဖို့လှုံ့ဆော်နေပေမဲ့တရားမဝင်ခိုးတူးနေတာတွေကတော့ရှိနေသေးပါဒါပေမဲ့ပတ်သက်ပြီးပြည်သူတွေကဒေသခံလွှတ်တော်ကိုယ်စားလှယ်တွေကိုပါအထင်းမြင်လွဲမလာတဲ့အတွက်အော်တိုဘား3ရက်နေ့ကတိုင်းလွှတ်တော်အစည်းအဝေးမှာဝန်းသူမြို့နယ်ကိုယ်စားလှယ်ကမေးမြန်းခဲ့တာပါဒီကခွင့်ပြုထားတာလဲဆိုတော့မိကွန်းတွေကပြည်သူတွေကကိုယ်တန်ရဝင်းတယ်ဝင်းတဲ့ကျွန်မဒီမိကွန်းကိုမေးတာအဲ့တော့ကျွန်မတို့ကဒီတရားမဝင်တထုတူတာတွေရောတရားမဝင်တစ္ဆေကိစ္စတွေမှာကျွန်မတို့ယူထားတာလဲတပြားမှမရှိဘူးအခုကကျွန်မတို့အစိုးရရဲ့ပုံရိပ်ကအမတန်ကိုထိခိုက်နေတာဘာဖြစ်လဲဆိုတော့ဒါတွေကိုကျွန်မတို့အစိုးရနဲ့ကျွန်မတို့လွတ်တော်ကိုယ်စားလှယ်တွေကခွင့်ပြုထားတာလားဆိုတော့ပြည်သူတွေရဲ့တို့လောပေါ့နော်အဲ့လိုမျိုးအဲ့တော့ကျွန်မတို့ကတော့ဒီပြည်သူတွေရဲ့ဒီလိုပြောတဲ့အတန်တွေကိုလွတ်တော်မှာတိုင်းရင်းတိုင်းအစိုးရဖွဲ့အောင်ကြားအောင်ကျွန်မဒါကြောင့်မို့ကျွန်မမေးခွန်းမေးတာဝန်သူမြို့နယ်အတွင်2018ဘဏ္ဍာနှစ်မှာတရားမဝင်ရွှေတူတာကို6ကြိမ်ဖမ်းဆီးခဲ့ပြီးဆက်ဆက်ပစ္စည်းတွေကိုပိုင်ရှင်မဲ့ဖမ်းဆီးနိုင်ခဲ့တယ်လို့ဝန်ကြီးကပြောပါတယ်။ဒါအပြင်တိုင်းဆိုရအဖွဲ့အနေနဲ့ဝန်ကြီး9ဦးကိုနေရာတွေခွဲခြားသတ်မှတ်ကတရားမဝင်ရွှေတူဖုံမှုတွေကိုထိန်းချုပ်ဖို့လှုံ့ဆော်ထားပါတယ်အဲဒီကစားရပေါ်မှာတာဝန်ပြတာရောညာနေချင်းဘုရားမူရေစေတ္တူဘူဘောမူရေဘုရားမူရေပြည့်ပူတော်မူတာပါပြစီရဲ့တွေဘွေးစစ်စီမဆေးလို့ဆိုလို့စီစစ်မပြတရားမဝင်ရွှေတူဖို့သူတွေကလည်းဌာနဆိုင်ရာအချုပ်ကိုငွေပေးပြီးလုပ်နေတာတွေရှိနေပြီးဖမ်းနိုင်လဲပိုင်ရှင်မဲ့ဖြစ်နေတဲ့အပြင်တချို့ဆိုတိုင်းဆိုရအဖွဲ့အတွင်းမှနာမည်ပါတဲ့စာရွက်တင်တဲ့ပါလုံစားနေတာတွေရှိတယ်လို့ကိုယ်စားလှယ်ကဆိုပါတယ်။ကျမကပိုင်ရှင်မဲ့ဆိုတာကိုမျိုးကိုမဖြစ်စေချင်ဘူး။ဘာဖြစ်လို့ဖမ်းလိုက်တိုင်းကလည်းပိုင်ရှင်မဲ့တွေဖြစ်နေတာ။ခုနကဝင်ကြီးဖြေသွားတဲ့အထဲမှာပါတယ်လေ။ဘလောက်မိပါတယ်ဆိုတဲ့ဥစ္စာတကယ်တမ်းကလူနဲ့မိတာမဟုတ်ဘူးပိုင်ရှင်မဲ့ရများများဒီရွှေတူးတဲ့လူတွေပြောစကားပေါ့ကျွန်မတို့ပြောလာတာတော့မဟုတ်ဘူးပေါ့နော်ပြောစကားတဆင့်စကားကြားရတာတော့ဘယ်ဌာနတွေပတ်စံပေးပြီးတော့မှသူတို့လောက်ရပါတယ်သူတို့ကိုဘလောက်ပေးရင်လောက်လို့ရပါတယ်ဆိုတော့စကားလေးတွေကတော့တဆင့်စကားတဆင့်နာနဲ့ပြည်သူတွေကပြောပြလို့ကျွန်မစီတော့ရောက်လာတာရှိတယ်ရွှေနဲ့တခြားတတူတူဖို့မှုတွေကြောင့်တတော်တရားသားတွေလည်းပြုံးတိနေပြီးရေကြီးရေရှန်တာမြေပြိုတာချောင်းမြောင်းတွေတိမ်ကောတာစတဲ့နောက်ဆက်တွဲဆိုးကျိုးတွေပါဒေသခံတွေမှာခံစားနေရတာပါအစိုးရရဲ့စက်မဲ့လှုပ်ဆောင်မယ်ဆိုတဲ့အပေါ်မှာတော့စောင့်ကြည့်သွားမယ်လို့လွတ်တော်ကိုယ်စားလှယ်ကပြောပါတယ်ကျွန်တော်အောင်ကိုလက်ပေါင်း